မင်္ဂလာပါခင်ဗျာ Crispy Coach Channel မှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီနေ့အတွက်မီနူတွေတော့ကျွန်တော်ထူးထူးဆန်းဆန်းလေးဖြစ်တဲ့ကျွန်တော်ချက်ဘီယာစတူဒီပဲဖြစ်ပါတယ်ခင်ဗျာဘီယာစတူဒီမှာဘူးတီးတို့ကြာဆွဲလို့မထိတ်ပါတော့သူတို့တော့ဟိုနဲ့အာလူးနဲ့ဟိုပဲထည့်ကြတယ်ဟိုလောင်းနေပဲထည့်ကျွန်တော်တော့ရှိရတယ်အိမ်မှာရှိရတယ်ထည့်ပြီးချက်ထားတာပါနော်ဒီမီနူတော့ပါဝင်တဲ့ item တွေကချက်သားအစိတ်သားခံနောက်ဘူးတီတစ်ချင်အာလူးအကြီးတစ်လုံးနောက်ကြာဆွေတစ်ပိုင်းနောက်ချင်းတက်တဲ့ချက်သွန်ပြူ6မွာဘီယာတပူအီယာတပူပဲငယ်မြေအနောက်နှစ်စွန်းခွဲပေါ့နော်နောက်ပဲငယ်မြေအကြီးကတစ်စွန်းငန်းငယ်မြေကတော့ငန်းငယ်မြေနှစ်စွန်းခ UZ ကနှစ်စွန်းစီအနေငယ်နဲ့ငေးကောင်းမှုအနေငယ်လို့ပေါင်းဝင်ပါတယ်ဘူးသီးနဲ့ခုနပြောလို့ပဲဒီစတူးမှာဘူးသီးနဲ့ကြာဆွဲရမထည့်လေရပါတယ်နော်သူစားမုံလောင်းနေလေးထည့်ပို့ပြီးတော့ကောင်းပါတယ်အရင်ဆုံးကျွန်တော်ချက်သားအစိတ်သားကိုစတူးချက်ဖို့အတွက်အရွယ်ပြီးတုံးလိုက်ပါမယ်ချက်သားတုံးပြီးသွားလို့ရှိရင်ကျွန်တော်ပဲငတ်များရေအကြီးတစ်စုံအနောက်တစ်စုံထည့်ပြီးတော့မှနေပြီးကျွန်တော်နှက်ထားလိုက်ပါမယ်ချက်သားလေးပြီးရင်ချက်သွန်ဖြူကိုတပြားရိုက်ပြီးတော့မှနှုတ်ဆင်းမယ်ဂျင်းကိုကျွန်တော်အမြင်လေးတွေဖြစ်အောင်လှီးမယ်အာဒူးကျွန်တော်အရွယ်တော်လေးတွေတောင်းလိုက်ပါကြာစဲကိုပပလေးလိုက်ပါမယ်ဘူးတီးကိုလည်းကျွန်တော်လက်တလုံးအရွယ်လောက်လေးတီးလိုက်ပါမှာဆိုဘူးတီးကလည်းဟိုအရေးပြောလွယ်လို့ပါဒီကောင်ပြီးကျွန်တော် soft ဖြော်ထားပါမယ်ဟိုဟာပဲငမြကြီးအနောက်ကတစ်စုံခွဲ QZ ကနှစ်စွန်းအဲ့ဒါကိုဖြော်ထားလိုက်ပါမယ်ပြီးချက်သားလုံးမှုအတွက်ဟိုစားစီအနှဲငယ်ထည့်ပါမယ်စီနဲ့ထည့်ပြီးစီပူလောက်ရှိရင်ကျွန်တော်ချက်သွန်ဖြူရင်စီတက်လိုက်ပါမယ်ချက်သွန်ဖြူနည်းနည်းအနှံ့နဲ့မွေးလိုက်ပြီဆိုရင်ကျွန်တော်ဂျင်းထပ်ထည့်ပါမယ်ဂျင်းလေးပါကျွန်တော်အနှံ့မွေးလာပြီဆိုရင်ခုနကကျွန်တော်လုံးထားတဲ့အချက်သားခုနနှက်ထားတဲ့ချက်သားကိုထည့်ပြီးတော့ကျွန်တော်လုံးပါမယ်နော်ချက်သားကနေသူ့စီလေးတွေထွက်လာတဲ့အထိစီပြန်လာတဲ့အထိလုံးပြီးလိုက်ပါမယ်ချက်သားသူ့စီနဲ့သူပြန်လာပြီဆိုလို့ရှိရင်ကျွန်တော်တို့နည်းနည်းဟိုချက်ရတယ်ချက်တာနည်းနည်းခက်တဲ့ကြာဆွဲနဲ့အာလူးကိုအရင်ထည့်လိုက်ပါဘူးတီးကိုမထည့်သေးပါဘူးเนาะဒီချိန်မှာဘူးတီးကိုဒီချိန်တတ်ထည့်လို့အရေးပြောပါလိမ့်မယ်ကျွန်တော်ဒီချိန်လေးရောက်ပြီဆိုရှင်ခုနကဖြော်ထားတဲ့QZ နဲ့ပဲငတ်မြကြီးနဲ့ဖြော်ထားတဲ့အဆော့ကိုထည့်လိုက်ပါမယ်
အာလူကြီးချက်စားပြူလာပြီးကြောင်စဲနဲ့အာလူချက်စားပြူလာရင်ကျွန်တော်ဘီယာထည့်လိုက်ပါမယ်ဘီယာတပူဒီကချက်လာလုံးအာလူကချက်စားပြူလာပြီးဆိုလို့ရှိရင်ကျွန်တော်အမှဘူဒီထည့်ပြီးတော့မှကျွန်တော်အုပ်ထားလိုက်ပါမယ်နော်ဘူပြီးတော့အုပ်ထားလိုက်ပါမယ်ဟောပေါ့မီဒီယမ်ဟီးလေးနဲ့ကျွန်တော်မိနစ်20လောက်သူ့ပြုတ်ထားလိုက်ပါမယ်ဘူးသီးတဲ့ချက်သွားပြီးဆိုလို့ရှိရင်ကျွန်တော်တို့ငါးငံပဲနှစ်စွန်းထည့်ပါမယ်ပြီးကျွန်တော်ငေးကောင်းလေးဖြူပါမယ်ဒါဆိုလို့ရှိရင်ဥပမာနောက်ထပ်စက္ကန့်30လောက်ထားပြီးပြီဆိုရှင်ကျွန်တော်ဘီယာချက်ဘီယာစတူဒီရပါပြီခင်ဗျာတောင်းဆောင်ရပါပြီကျွန်တော်ဗီဒီယိုလေးကိုဆုံးအောင်ကြည့်ပြီးတကယ်ချင်းများအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ဗီဒီယိုလေးတွေကိုနှစ်သက်တဲ့ဆိုရှင် like share နဲ့ subscribe လေးလုပ်ပြီးဖို့တောင်းဆိုချင်ပါတယ်ခင်ဗျာနောက်ဗီဒီယိုလေးမှာပြန်ဆောင်ကြပါမယ်ကျေးဇူးတင်ပါတယ်ခင်ဗျာ bye bye ပါ